伊一两日带因细个配字啊，伫三边的、日斜边的，表面嘛，伫带因西北温的西边的来晒的，晒它嘞。哎来讲，表面说的是明晒大个，等于也，rubber 都顶唔晒吧？就你晒的，顶唔也，明白个，顶唔晒的。地墙安尼说的是设定交温嘞，地路墙啊，都了不必论来，表面上用来了不，过木苦了不，都是垃圾品嘛，回来了，哎啦，设定交，也是苦，就那路，水泥塌了都，阿龙个喏，都得要贴，地墙阿爸说的，过墙过阿爸水平，连么偷看人，就那路都得要那么偷不，阿龙偷嘛。都都出卖什么？还有表达那些的，米达苏对的，大吉开批多嘛不？我们个大伯母的，可能老板我的啊开的行，表么说的是下纱布开的行，我把我包的，定金的呗，喏，钱的呗。哎，那个都都变定多么说的是，就是米达苏的个阿龙，表么说的，不比嘛大吉开多嘛不？啊个。的确啊，唔好不，第一问那边说了先，阿老爷们，属于嘛，对哇，对他的不喏，他们阿老爷们唔好不，第一个第一，对路时间呢，话，比方说八十米的南北嘛，路嘛回来，就那路挨了阿路嘛，路得哒，等到阿路回路得嘞，别伢嘞，没地步说了先呢，这对路什么问路不咪呀不嘞，对路开呢。你咋第一啥不弄？哎，那边录音录一下没？讲的还得就那录录没有嘞？哎，那样就那录啊，录啊，蒙开心不不？要么说那些。但因西边晒得破烂嘛，然后乌公家把碗当都洗洗了，洗的了底下把嘞，都把碗当都这样做啊，南京什么钟路口嘞？没见那西边粉票也从西门给家。သူတို့ရဲ့ဘိုးဘွားလက်ထက်ကလေးကစိုက်ပျိုးလုပ်ကင်လာခဲ့ကြတဲ့မြေယာတွေစိုက်ပျိုးရေးလုပ်ငန်းတွေဆုံးရှုံးရမယ့်အနေအထားနဲ့ရင်ဆိုင်နေရပါပြီ။ကျမတို့ကလည်းလမ်းကျဉ်ကျေးရွာမှာဆိုအရင်တုန်းကဆိုရင်ကျမတို့ကလေးဘွားမိမဖြစ်မှာဆိုရင်အဲ့ဒီနေရာမှာကအနစ်ရောက်နေရင်ဆိုပြီးမှဘူမတော့မတွားရည်တဲ့နေရာဖြစ်ပါတယ်။ဒါပေမဲ့ကျမတို့ကအဲ့မှာဆွေပြောင်းတောင်ရခုတ်စားပြီးမှမိဘဖြစ်မှာအဲ့လိုမျိုးနေခဲ့ပါတယ်။အဲတောင်ရလုတဲ့အချိန်မှာတော့南桂昌所来是的，南桂昌湖北木姑娘爷，木姑爷的亲妈，伢子是开办的。多多年了，就马路个，你把这个当伢木口音，把妈木路上的不听伢木西部，哎，看见了当伢被哭啥的，今年就马哭的，那你哎嘛生路伢了，闹得看等于伢妈家哭的，哎，路呢水江当伢的路比嘛呢，路上开办的，哎，看见了哎路上也啥路伢没，也啥路伢没，啥空，工商村的路伢没，所在的就马路都破包了。包拉比嘛，包嘞，年轻的我，他妈的，今年呀嘛，别啥也吃嘞，路表演嘞，路，我们那业务就那路亏没洗不的，哎，不，难过唱，我不亏没洗的，开始了，我们路边那一部车嘛，他妈的我表嘞，表了今年吃嘞不多嘛，别啥也啦没洗不，我们的啊哇阿库表嘞嘞，当初炒我个，要这边的路表嘞，哎，当初炒我输了嘞，我们的路生意提拔嘞，到了过了，gram ni pe de lo chamaru ti shi ya ba de yau ma sen chamaru bi do lo tu ko pye sa ma pe nan be ne pye sa pe phu taw nan ku chang ku phu taw jao de a chin ne shi de a chin ma company de ko ro gram de chi lou pe de a la ba de bo ne chamaru ga na me ko da jao ko ya si wen ta chu ya si wen so da ga ro tu tu cha cha ma shi bo a de ne ne ha bu du ne ne phu bu chamaru de ga khan ni ye ne ne be ti ba de de ga khan ni lou sa pe de เนี่ยไปผิดไปเด้อเนาะอันน่ะกูชิมชิมไปเด้อไอ้ตรงอ่ะคุณน่ะบ่นักงานมีจีน้าမျိုးရဲ့အနောက်ဘက်ရှစ်မိုင်အကွာမှာရှိတဲ့မြေအေက4800ကျော်မှာတည်ဆောက်မဲ့နမ်ကျင်စီပွားရေးဆောင်စီမံကိန်းဟာကချင်ပြည်နယ်အတွင်းတရုတ်ရဲ့မြေဆုံစီမံကိန်းပြီးရင်ဒုတိယရင်းနှီးမြှုပ်နှံမှုအကြီးဆုံးစီမံကိန်းဖြစ်လာနိုင်တယ်လို့လည်းသုံးသပ်သူတွေတချို့ရှိနေပါတယ်နမ်ကျင်စီးပွားရေးဆောင်ဟာနမ်မြေတည်နေရအနေအထားအရတရုတ်တွေအတွက်အရေးကြီးတဲ့ဇုန်တစ်ခုဖြစ်တယ်လို့လည်းပြောပါတယ်နမ်ကျင်ကအရင်အရေးကြီးတယ်သူ link နေရသိကြီးတယ်သူကဘာလဲဆိုတော့ဗမောရောက်တာနဲ့ဗမောကနေဟိုဟိုဘက်ကိုနန်းခမ်းကိုဗမောနန်းခမ်း65မိုင်နေပြောမှာမူးစဲအရှိဘက်အဲ့ဒီလမ်းကြောင်းဝင်တယ်မူးစဲဇုံကြီးကိုဝင်သွားမှာဟ
ဟိုကတရုတ်ကတိဆောက်နေဗဟမင်းဇုံအကြီးနှစ်ခုရှိတယ်မူဇေစီပွားရေးဇုံနဲ့စီပွားရေးဇုံကိုပြောတာနော်မူဇေစီပွားရေးဇုံရဲ့ဒီဘက်ကကြောက်ဖြစ်စီပွားရေးဇုံကမန္တလေးဘူဝင်ရိုးပြီးသူချိတ်ထားတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ဒီကချင်ပြည်နယ်သူနေဆက်သူရဲ့ prefecture သုံးခုနဲ့ထိတွေ့ပြီးစီပွားရေးလုပ်မဲ့ဟာအတွက်ကျွန်တော်နမ်ချင်က main ဖြစ်တယ်ဒါကြောင့်နမ်ချင်ရဲ့ area လေးကျတယ်4800ဟိုကောင်း85ကြီးကပဲရှိတယ်ကမ်ပိုက်တီးကသူက transit ပဲဒီကောင်ကအဓိက main အဲ့တော့ဘာကြီးလာလဲဆိုတော့ယထာလန်ကလန်နော်ဖောက်တိုက်ပါတယ်နောက်တကဘိုရင်737လီယင်ဝင်ပါတယ်ဒီမှာဆိုတော့အကုန်လီယင်နေဆက်မယ်လူတွေဆက်မယ်ဒါမျိုးကြီးလာမှာလာမယ်ဆိုတော့အဲ့ဒီအတွက်သူတို့ရည်ရွယ်ထားတယ်ရည်ရွယ်ထားတဲ့အဓိက gate ကအခုကမ်ပိုက်တီးရဲ့အရေးကြီးတော့ကမ်ပိုက်တီးဆက်ဖွင့်ပြီးပြီးရင်လွယ်ကျော်လာမယ်လွယ်ကျော်ကြတော့ကျွန်တော်ထင်တယ် EIO KI နဲ့ bilateral ပြီးမှဒါအကောင့်တွေပေါ်လိမ့်မယ်ဒီကောင်တော့လမ်းကြောင်းတော့အခုတရုတ်ကလမ်းကြောင်းတော့ထိုးနေပြီဟိုအဲ့ဘက်မှာလမ်းနေပြီးနေတယ်မြေတွေဝဲနေတယ်တောက်တောက်ဒါကြောင့်ကျွန်တော်တို့ပါတီက statement တခုထုတ်တယ်ကျွန်တော်တို့ကချင်နေကိုပူပါပိုင်မြေမရောင်းနဲ့ထိန်းတာနော်နောက်ရှင်တရုတ်လက်ထက်အကုန်ရောက်သွားမယ်အဲ့ရကိုကျွန်တော်တို့သတိပေးထားရဲ့ notice ဟို statement တခုကျွန်တော်ထုတ်ထားရဲ့မကြသေးဘူးပြီးနေအစိုးရနဲ့တရုတ်နိုင်ငံယူနန်ထိန်ချုံကကုမ္ပဏီတခုတို့ကဒီစီမံကိန်းနဲ့ပတ်သက်ပြီးတော့2018ခုနှစ်မေလက MOU နားလည်မှုစာချုပ်လွှာရေးထိုးခဲ့ကြပါတယ်နားလည်မှုစာကျွန်လွားရေးထိုးခဲ့တာမကြခင်မှာပဲတက်တန်းကုံတော့မှာပါတဘာဝပတ်ဝန်းကျင်ထိခိုက်မှုမြေယာဆုံးရှုံးမှုတွေနဲ့အငင်းပွားနေတဲ့ဒီစီမံကိန်းကိုစာချုပ်သဘောအရမကြခင်တက်တန်းတိုးဖို့ရှိနေပါတယ်တက်တန်းတိုးဖို့ရှိနေတဲ့မီဂျီနာစီပွားရေးဆောင်အကောင့်ထဲဖို့ဆောင်ရွက်ရေးသဘောတူညီမှုအစဉ်အဆက်မှာပွင့်လင်းမြင်သာမှုအားနည်းနေတယ်လို့လည်းအရက်ဖက်ဖွဲ့တွေကထောက်ပြထားပါတယ်အစိုးရပုဂ္ဂလိကပူပေါင်းဆောင်ရွက်မှုတွေကိုလေးလာစောင့်ကြည့်နေတဲ့တန်တီးအဖွဲ့ကအခုလ9ရက်နေ့မှာပဲအွန်လိုင်းကနေမီဒီယာတွေးဆဆွေးနွေးပွဲတစ်ခုပြုလုပ်ပြီးတော့ဒီစီမံကိန်းနဲ့ပတ်သက်တဲ့အစီရင်ခံစာတစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံယူနန်ထိန်ချုပ်ကကုမ္ပဏီဟာတိကျတဲ့စီရင်စရာမရှိတာ၊စီမံကိန်းငွေကြေးဖွဲ့စည်းပုံမရှိတာတွေကိုအဓိကထောက်ပြထားပါတယ်။စပြီးဒီစီမံကိန်းကိုဘယ်လိုလုပ်တဲ့နဲ့ငွေဘယ်လောက်ထည့်မယ်ဘယ်လိုကျွန်တော်တို့ဟိုပလန်နေဆွဲမယ်ဘယ်လိုလုပ်မယ်ဆိုတော့စပြီးတော့ developer ပေါ့เนาะ developer company ကိုလည်းကျွန်တော်တို့ကြည့်ဖို့ရတယ်เนาะဘယ်လိုတူမှာ record ရှိရဲ့เนาะသူမှာတကယ်လုပ်မှုတဲ့ဟာမျိုးရှိရဲ့လားဆိုပြီးတော့ကျွန်တော်တို့ကြည့်ဖို့လိုတယ်ကြည့်တဲ့အခါကျတော့ခုနကပြောတဲ့ YT လာပြီးတော့ကျွန်တော်တို့ကန်လန်းနဲ့ YTHIC ရဲ့ track record ကိုကြည့်တဲ့အခါမှာ internet ထဲမှာတော့မှတေးချာချာသူတို့ရဲ့ company ရဲ့ဟာကိုမတွေ့ရအောင်ဖြစ်နေ။နော်ကုမ္ပဏီရဲ့ဒီဒီဝါတွေကိုကျွန်တော်တို့မတွေ့ရအောင်ဖြစ်နေ။ဟိုဘက်မှာဆိုရင်တော့ကျွန်တော်တို့ဥပမာဆိုရင် CIT ပေါ့နော်။ CIT ကုမ္ပဏီတို့နော် CIET တို့ခေါ်တဲ့ကျွန်တော်တို့ဒီမြေထားဖောက်တဲ့မူဆယ်မန်းလေးယထာလန်ဖောက်မဲ့ကုမ္ပဏီတို့ရဲ့ဟိုဟာဆိုရင်ကုမ္ပဏီတွေဆိုလို့ရှိရင်သူကအကြီးကြီးတွေဖြစ်တယ်။နော် Stock Exchange တွေမှာ Hong Kong Stock Exchange မှာ Shanghai Stock Exchange ပေါ်မှာ listed လုပ်ထားတယ်တင်ထားတဲ့ကုမ္ပဏီတွေဖြစ်တယ် YDHIC ကတော့ကျွန်တော်တို့ဘာပဲတွေ့ရလဲဆိုတော့ HRD တို့ဘာလို့ရဲ့သတင်းထန်းသားနေမှာပဲလက်မှတ်ထိုးတဲ့ MOU လက်မှတ်ထိုးတာရေပြည်တော်မှာသွားပြီးတော့ဝန်ကြီးနဲ့စီမံဘဏ္ဍာဝန်ကြီးပေါ့နော်အရင်ဟိုအရင်ဝန်ကြီးပေါ့နော်ခုကျော်ဝင်းနဲ့တွေ့တဲ့ဟာမျိုးကချင်ပြည်နယ်အစိုးရနဲ့တွေ့တဲ့ဟာမျိုးပဲတွေ့တယ်သူရဲ့နော် website ဘာညာကောင်းကောင်းကိုကျွန်တော်တို့မတွေ့ရဘူးဖြစ်နော်အဲ့ဒါလည်းတစ်ခုပေါ့နော်အဲ့တော့သူတို့မှာဘယ်လိုမျိုးအရေးချင်းရှိတယ်လဲ။ဟော developer လုပ်နိုင်တဲ့အရေးချင်းရှိသလားဆိုတဲ့ဟာတွေကိုကျွန်တော်တို့စိုးရင်ပူပန်စရာရှိတယ်။ဟောဒါတာကရင်းနှီးမြှုပ်နှံမဲ့သူဘက်ကပြီးတော့ကျွန်တော်တို့ဟောသူတို့တုံ့တက်ကြည့်တဲ့အခါမှာပေါ့။တန်တီးအဖွဲ့ရဲ့အစီရင်ခံစာမှာတော့နမ်ကျင်စီးပွားရေးဆောင်စီမံကိန်းဟာဖွံ့ဖြိုးတိုးတက်ရေးနဲ့ဆောက်လုပ်ရေးဆိုင်ရာဆုံးရှုံးနစ်နာနိုင်မှုအနေနဲ့လုပ်ငန်းလည်ပတ်ရေးနဲ့ထိန်းသိမ်းရေးဆိုင်ရာဆုံးရှုံးနစ်နာမှုအန္တရာယ်ဗန္ဓာရေးနဲ့စီးပွားရေးဆိုင်ရာဆုံးရှုံးနိုင်မှုအန္တရာယ်ဥပဒေရေးရာစည်းမျဉ်းတွေနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာဆုံးရှုံးနစ်နာနိုင်မှုအန္တရာယ်တွေရှိတယ်ဆိုတာကိုအဓိကထောက်ပြထားပါတယ်မြင်ကျင်းနာစီးပွားရေးဆောင်စီမံကိန်းအတွက်မြန်မာအစိုးရနဲ့တရုတ်ကုမ္ပဏီတို့ရေးထိုးထားတဲ့နားလည်မှုစာချုပ်လွှာပါအချက်တွေအရတရုတ်ကုမ္ပဏီဘက်ကအသာစီးရယူပြီးတော့ချုပ်ဆိုထားတာတွေလည်းရှိကြောင်းလေ့လာတွေးရှိရတယ်လို့တန်တီအဖွဲ့ကပြောပါတယ်ဒီစီမံကိန်းဆောက်လုပ်ပြီးရင်ယူနန်ထိန်ချုပ်ရင်းနှီးမြှုပ်နှံမှုကုမ္ပဏီကတခြားရင်းနှီးမြှုပ်နှံမဲ့သူတွေကိုထပ်မံရှာဖွေမှုတွေပြုလုပ်ဖို့အတွက်အခကျင်းငွေပေးရမယ်ဆိုတဲ့အချက်ကိုလည်းထောက်ပြထားပါတယ်ဟောအရွယ်အစားလည်းသူကဟိုဖြစ်နေကြတယ်တခါလဲတန်းကြီးနေတယ်
ေက4900ဆိုတော့ဟက်တာပေါင်း2000လောက်ရှိတယ်။ရန်ကုန်မှာကျွန်တော်တို့သီလဝါတို့ပါလုပ်တဲ့ဟာတောင်မှ400လောက်ပဲရှိတယ်။ဆိုတော့ဒီကုမ္ပဏီကသူတို့လုံနိုင်ပါမလားပေါ့နော်။ဒီလောက်ကြီးကြီးကြီးမားမားကြီးကိုလုံနိုင်ပါမလားဆိုတဲ့ဟာတော့တန်တရာနော်ဖြစ်เสียကျွန်တော်တို့မှာရှိနေတယ်။ဘာမှသူတို့ရဲ့ balance sheet တို့နော်သူတို့ဒီကုမ္ပဏီရဲ့ balance sheet financial statement ဒါမျိုးတွေကိုကျွန်တော်တို့ပြတာလေမတွေ့ရဘူးဖြစ်နေတယ်။နောက်တစ်ခုက construction လုပ်မယ်ဆိုရင်ဒီတရုတ်နိုင်ငံနဲ့နည်းနည်းမိတ်နဲ့ဆက်ဆက်နေတဲ့တို့ရဲ့တိဆောက်ရေးတွေလုပ်ပြီးကျွန်တော်တို့ဒီစီးပွားရေးဇုံကြီးတိဆောက်ပြီးဆိုရင်ဟိုဘက်ကနေပြီးတော့ကျွန်တော်တို့ပစ္စည်းတွေယူလာမယ်เนาะပစ္စည်းတွေယူလာမယ်ဆိုဒီဘက်မှာလည်းအလုပ်သမားတွေဝင်လာမယ်ရိုးရိုးကိုကချင်ပြည်နယ်ရလည်းเนาะဒီ migrant ပြည်သူတွေเนาะ IDP တွေเนาะ IDP စစ်ဘေးရှောင်တွေဟိုဘက်ကနေပြီးတော့เนาะဒီတရားမဝင်เนาะတရားမဝင်သွင်းနေတဲ့တစ်တွေခိုးထုတ်နေရတယ်ကြောက်မြင့်ရတာကြီးခိုးထုတ်နေရတယ်ဒီလိုပြဿနာတွေရှိနေတဲ့အတွက်နောက်ဆက်တွဲဒါမျိုးပြဿနာတွေကိုပို့ဆိုးသွားမလားနော် illegal တရုတ်ပြည်ဘက်ကနေပဲတရုတ်နိုင်ငံသားတွေနော်ဝင်လာကြတယ်အခုဆိုရင်တော့ပို့ပြီးတော့တောင်မှကြောက်စရာကောင်းသွားပြီဘာဖြစ်နေလဲ covid ဖြစ်တဲ့အတွက်ပို့ပြီးတော့ယောဂကူးစက်မှုတွေကိုထိန်းချုပ်နိုင်ပါမလားဆိုတဲ့ဟာကနော်ဒီလိုဆောက်လုပ်ရေးလုပ်ငန်းတွေဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့လုပ်နေမှာဆိုရင်ဒီလိုကူးစက်ယောဂမျိုးဖြစ်တဲ့အခြေအနေဆိုတော့တော်တော်လေးကိုပို့ပြီးတော့အန္တရာယ်ပို့ပြီးတော့များသွားအဲ့တော့ဒီမှာလဲကျွန်တော်တို့စပြီးတော့တိဆောက်မဲ့အချိန်ငွေရောဘယ်လောက်ယူလာမှာလဲငွေရောလုံလုံလောက်လောက်ရှိရတာသူ့နောက်မှာဘယ်ဘဏ်ကနေသူ့ကိုချောထောက်နောက်ခံလုတ်ပေးမှာလဲဆိုတဲ့အချက်တွေကကျွန်တော်တို့ထည့်သွင်းစဉ်းစားရတဲ့အချက်တွေဖြစ်ပါလေမြစ်ချနာမြို့နမ်ကျင်ဒေသမှာရှိတဲ့မြေအေက4900ကျော်ပေါ်မှာအကောင့်ထဲဖော်မဲ့ဒီစီမံကိန်းကိုအမေရိကန်ဒေါ်လာတန်400အကုန်ကျခံပြီးတော့တိဆောက်ဖို့သဘောတူညီထားကြတယ်လို့ဆိုပါတယ်ဆက်ယုံပေါင်း900ကျော်နဲ့အဆောက်အုံပေါင်း9000ခန့်ပါဝင်မယ်လို့လည်းသိရပါတယ်တရုတ်မြန်မာစီးပွားရေးစင်ကြံ CMCE ရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့ဒီစီမံကိန်းရဲ့ရင်းနှီးမြှုပ်နှံမှုကာယရှိလာမဲ့အကျိုးအမြတ်နဲ့စီးပွားရေးအခွင့်အရေးတွေနဲ့ပတ်သက်ပြီးပွင့်လင်းမြင်သာမှုမရှိတာကြောင့်ဒေသခံတွေအတွက်မြေယာတွေအပြင်ရိုးရာဓလေ့ထုံတန်းတွေလည်းပျက်စီးသွားနိုင်တယ်လို့ဆိုကြပါတယ်ကြပြင်းပြင်းနဲ့အစိုးရအတွက်လဲဗန္နိုင်းရေးဆိုင်ရာဆုံးရှုံးမှုအန္တရာယ်ကြုံတွေ့ရမှုကလည်းမြင့်မားနိုင်တယ်လို့တန်တီအဖွဲ့ကထောက်ပြထားပါတယ်ရှင်